ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ရွှေဖန်ရဲ့အစီအစဉ်တင်ဆက်သူမန်ထပ်ဖြစ်ပါတယ်ဟုတ်ကဲ့ပါမိဝိုင်းလေးမိတ်ဆက်ပေးပါဟုတ်ကဲ့အားလုံးပဲမင်္ဂလာပါကေကတော့အစီအစဉ်တင်ဆက်သူကေသတိဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့နှစ်ယောက်ကတော့ဒါအားလုံးပဲဖူရန်ကုန် page ကိုကြည့်ရှုနေတဲ့ကျွန်တော်တို့မှတ်မိနေကြလိမ့်မလို့ထင်ပါတယ်ကျွန်တော်မိဝိုင်းတို့ကြီးရွာဆိုတဲ့ဒီ title လေးနဲ့အတူပေါ့နော်မောင်ကြီးစက်ကောင်လေးရဲ့ဒီဘက်ကမိဝိုင်းနော်ကေသတိညီမလေးကလည်းအဲ့ဒီစက်ကောင်လေးနဲ့အတူကျွန်တော်တို့မြမရိုးရာဟင်းချက်နီးတွေပြီးတော့မြန်မာနိုင်ငံမှာရှိတဲ့အရှုခင်းအလှပလေးတွေပေါ့နော်ဒီလိုမျိုးနေရာလေးတွေကိုဦးစားပေးရိုက်ကူးပြတာရင်လည်းအားလုံးကိုဖျော်ဖြေတင်ဆက်ပေးနေတာလည်းဖြစ်ပါတယ်ဟုတ်ကဲ့ပါဗျဟုတ်ကဲ့ဟုတ်တယ်ဟိုအရင်တော့ကျွန်တော်တို့ရေဒီယိုစတေရှင်မှာပေါ့နော်ဒါအတူတူအလုပ်လုပ်ခဲ့တယ်နောက်ပိုင်းမှာတော့အများကြီးလုပ်တာရှိတယ်နောက်ပိုင်းမှာလည်းပဲအရင်တော့ကဒါရေဒီယိုစတေရှင်တစ်ခုမှာမောင်နှမနှစ်ယောက်6နှစ်လောက်အတူတူလက်တွဲပြီးလုပ်ခဲ့တယ်ပေါ့နော်နောက်ပိုင်းမှာလည်းပဲကျတို့တွေအပြင်မှာဒီ event ပွဲတွေမှာပေါ့နော်မောင်နှမနှစ်ယောက်အတူတူပွဲတွေမှာအစီအစဉ်တင်ဆက်သူအနေနဲ့ပြီးတော့နောက်ခံပေါ့နော်ဟို Vice of Varietics နောက်ခံပေါ့နော်အဲ့လိုမျိုးတယုတ်ဆောင်အနေနဲ့လည်းအတန်တယုတ်ဆောင်အနေနဲ့လည်းပဲကိရိုမောင်တော်မနှစ်ယောက်အဲတင်ဆက်ပေးနေပါတယ်လောက်ကရရှိပါတယ်เนาะဟိုအများကြီးလည်းလက်တွဲပြီးလုပ်ခဲ့တယ်ဟိုတောင်းနေတောက်ခင်လာခဲ့တာလည်းအခုဆို6နှစ်9နှစ်လောက်ရှိပြီအခုချိန်ထိပျော်ပျော်ပါပါပဲနှစ်ယောက်လုံးအားတော့တကယ်မောင်တော်မအရင်နေလို့ပဲနေလို့ပဲเนาะဟုတ်ကဲ့ပါဗျကတော့ဟိုအရင်ကတည်းကလည်းကွန်မန်ထက်တဲ့ဂိနေရလေးဟိုပေါ့အရင်ရေဒီယိုအစီအစဉ်မှာရေဒီယိုမှာကတည်းကလေးအစီအစဉ်တွေအတူတူတွဲပြီးတင်ဆက်ခဲ့တဲ့သူနှစ်ယောက်ဆိုတော့လေဥပမာကွန်မန်ထက်ကစကားတခွန်းပြောလိုက်ပြီဆိုတာနဲ့ K ကနောက်ကဘာလိုက်ပြောရမလဲဆိုအော်တူတိပြီးတာအဲ့လိုမျိုးပေါ့နော်အချိန်ဆက်ကအရင်မိတယ်အဲ့ဒါပေါ့နော်အဲ့လိုမျိုးလေးတိုင်းတိုင်းမင်းမင်းကတော့တိတ်ပြီးတော့မရှိပါဘူးကျွန်တော်တို့ကဟိုဒီလိုမျိုးလေးပြောကျင်တယ်ဒီလိုမျိုးလေးလှုပ်ချင်တယ်ဆိုရင်ကျွန်တော်ပြောလိုက်ပြီဆိုတာနဲ့နောက်ကနေသူကနောက်ထပ်ပေါ့နော်ဟိုလိုအပ်တဲ့စကားလုံးတွေဖြည့်ပြီးပြောပေးတယ်ဒီနေ့ဆိုရင်လည်းဒါပထမဆုံးသူပန်တာဟာနှင်းစီပန်အနီလေးဟုတ်တယ်အနီလေးအဲ့တော့အနီလေးဆိုရင်တော့လို့ဒီဝေထားတဲ့ဟာလေးနဲ့တိတ်မလိုက်ဘူးလို့အဲ့ဒါနဲ့ဟိုလမ်းဘေးမှာပေါက်နေတဲ့ပန်းလေးကိုကောက်ပန်းပေးတာလှတယ်မလားဟုတ်ကဲ့အားလုံးကတော့ဒီလိုမျိုးပေါ့နော်ပြီးတော့ဖူရန်ကုန်မှာဆိုရင်ကျွန်တော်တို့ကိုအတွဲညီတဲ့အတွက်တချို့ကပြောကြတယ်အပြင်မှာတကယ်ကြီးစားလေလားဆိုပြီးတော့အတွဲတွေလားဆိုမေးကြရဲအမှန်တကယ်တော့မဟုတ်ပါဘူးလို့မောင်နှမတွေတကယ်မောင်နှမတွေပါဟုတ်တယ်ဟုတ်ကဲ့ပါအဲ့လိုတော့မရှိပါဘူးမရှိနိုင်ပါဘူးလို့အဲ့လိုကတော့မရှိပါဘူးအဲ့လိုဘာလို့လဲနှစ်ယောက်လုံးကလူပြိုကြီးပြိုကြီးတွေပဲလုံပါပါအပြိုကြီးလုံပါအဲ့ဒီကျွန်တော်လူပြိုကြီးပဲလုံပါအချစ်တွေကပူလို့ပါဟုတ်ကဲ့ပါဗျာစရိုက်တော့ဆိုရင်ဟုတ်ဒီပေါ့နော်ဒီမိဝိုင်းတို့ရွာဆိုတဲ့အစီအစဉ်ကြီးကိုစပြီးတော့အကောင့်ထဲပေါ်တာကတော့ဒါဖူရီယန်ငွေကိုရှားထက်ကတော့စပြီးတော့မတီးခဲ့တယ်ပေါ့နော်မတီးပြီးတော့မှသူ့ရဲ့ဒီခုနကတော့သူ့ရဲ့ဒီ idea လေးတွေကိုအဲကိကိုပြောပြရတယ်ကိကိကတည်းကတစ်စက်အဲကိုမထက်ပါလာတယ်၃ယောက်ပေါ့နော်စလို့တော့ကိုဗစ်ကာလဖြစ်တဲ့အတွက်ကြောင့်မို့လို့လူအများကြီးသွားလို့များကိတို့ကရိုက်မယ်ဆိုလို့ရှိရင်ဒီတောရဘက်တွေကိုလာရတယ်ခြံနေတဲ့ကိုဝင်ခွင့်တောင်းရတယ်အဲ့လိုမျိုးဝင်ခွင့်တောင်းတဲ့အခါအချို့ကျတော့ဒီကိုဗစ်ကာလကြီးမှကြောက်ကြတယ်ကြောက်ကြတဲ့အခါမှာလူအများကြီးသွားလို့ရှိရင်အချို့ကထွက်မတွေ့ရဲကြဘူးနေရာလေးလာလို့စဉ်းကြည့်မယ်ဆိုလည်းထွက်မတွေ့ရဲဘူးမတွေ့ရတဲ့အခါကျတော့ကိတို့ကဒီအစီအစဉ်ကြီးစလာကြတယ်ဒီ၃ယောက်နဲ့ပဲကိတို့ဒီဟာကြီးကိုလှုပ်ခဲရတာပေါ့နော်ဟုတ်ပါတယ်ဆိုတော့အဲ့တော့ဟိုအခက်ခဲအတွေ့အကြုံတွေကတော့အများကြီးရှိတာပါနော်ဒါပေမဲ့လေဟိုဒီအခက်ခဲအတွေ့အကြုံလေးကကြတော့ကျွန်တော်တို့ဆက်လုပ်တဲ့အချိန်မှာတော့နည်းနည်းလေးခက်ခဲတယ်ဆိုပေမဲ့နောက်ပိုင်းမှာကြတော့ကျွန်တော်တို့တသားတည်းဖြစ်သွားတယ်ဟိုပထမဆုံးစရိုက်တော့ဆိုရင်တော့ဖြူဖြူလေးတွေပေါ့နော်တဖြည်းဖြည်းနဲ့လေးမဲမဲမဲဘာလို့လဲဆိုတော့ကျွန်တော်တို့ဒီနေပူတဲ့ဒဏ်ပြီးတော့ဒီလေကွင်းတွေလေပူတယ်ပြီးတော့ကျွန်တော်တို့မီးတွေတကယ်မှွေးရတယ်နှင်းတွေတကယ်ချက်တဲ့အခါမှာကြတော့အဲ့မီးပူတဲ့ဒဏ်ပေါ့တဖြည်းဖြည်းနဲ့လူကဖြူဖြူလေးရနေပြီးတော့အရင်တည်းကလည်းမဖြူပါဘူးဖြူလေးကနေပါမဲမဲလေးဖြစ်ဖြစ်လာပါတော့ဘာနေလဲပူတယ်လေလဲတိုက်တယ်ဆိုတော့လေအဲ့ဒါကြောင့်မို့လို့ဟုတ်ကဲ့ပါဟိုဒီတောတဘာဘာမှာရိုက်ရတာပျော်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီမြို့ပြမှာဆိုရင်ကျွန်တော်ကားတန်နေလူတန်နေပြောတကယ့်ကိုမြို့မှာဆိုရင်ကျွန်တော်တစ်ပင်ဆိုတာလေတိတ်ရှားသွားပြီပေါ့နော်အပင်တွေတော်မြတ်ခုတ်ပြီးတိုက်တွေပါကြီးစောက်တာအများကြီးဖြစ်နေပြီအခုဒီတောတဘာဘာကြတော့ကျွန်တော်ဒီလေကွင်းပြင်နေမြင်ရတဲ့ရှုခင်းနေပြီးတော့စပားခင်စပားကင်းတွေပေါ့နော်စပားကင်းတွေဆိုစင်းစင်းလေးတွေဝါဝါလေးတွေမြင်ရတဲ့အမြင်ပြီးတော့ကျွန်တော်ရှူရတဲ့လေဟိုကအစာလေကောင်းလေတန်းကိုရတယ်တော့မတူတော့ဘူးအဲ့တော့ဒီတောတဘာဝကိုတော့ချစ်တယ်အဲ့လိုမျိုးပေါ့တချို့ကြတော့လည်းအမြင်မတူတာလေးရှိတာပေါ့ဒါပေမဲ့စိတ်တွေမွန်းကျက်နေတဲ့ခါပဲဖြစ်ဖြစ်ဒီလိုမျိုးတောတဘာဝတော်တလေးရှိတဲ့နေရာလေးကိုခဏလောက်သွားကြည့်ပါတကယ်ကိုမတူပါဘူးသွားကြည့်ပါတောတဘာဝတကယ်ကိုချစ်ဖို့ကောင်းပါတယ်နော်ဟုတ်တယ်ကဲတော့ဒီဗီဒီယိုလေးတွေတင်လိုက်ပြီဆိုလို့ရှိရင်လည်းပဲဟာဒါဘယ်နေရာမှာရိုက်တာလဲဟုတ်တယ်အဲ့နေရာကိုသွားကျင်လိုက်တာဘလို့သွားရတာလဲဆိုပြီးတော့ပေါ့နော်လာမေးတဲ့လူတွေကအများကြီးရှိပါတယ်ရှိတယ်ဟုတ်အဲ့တော့လိုက်ပို့ပေးမယ်လို့ဟုတ်တယ်သွားတယ်သွားပထမဆုံးကရိုက်ဖို့အတွက်ကိုအရင်နေရာရှာဖို့အရင်ထွက်ရတယ်ဟုတ်ပါနေရာအရင်သွားရှာရတယ်နေရာရှာပြီးအဲ့နေရာကိုကေတို့ confirm လုပ်ရတယ်အဲတဲရာခင်းဆိုလို့ရှိရင်လည်းရာခင်းပိုင်ရှင်ကိုသွားပြီးတော့ကေတို့ဒီနေရာမှာလိုလိုက်ရိုက်ချင်လို့ပါကျွန်တော်တို့ကဘယ်ရဘယ်ရပါဒီလိုအစီအစဉ်လေးရိုက်နေတာပါဆိုတတိချာချာလေးတို့လည်းကြောက်မှာဆိုလို့လေတခါကြီးကြိုက်ရင်ဘယ်လိုလဲဆိုတော့ကျွန်တော်တို့ဟိုပါလဲကူဘက်မှာဆိုကိုရိုင်းရိုက်နေရိုက်နေလို့ဆိုစိုင်းငယ်လေးဖြတ်သွားဖြတ်သွားတဲ့သူကဖူးဝင်ရန်ကုန်ပဲ
ပရိသတ်ဖြင့်ကျွန်တော်တို့တည်တာနဲ့လာမိတ်ဆက်ပြီးတော့သူတို့အခင်းမှာလာရိုက်ပါလားဆိုပြီးတော့လူလူလာလာနဲ့လာကန်လန်းတာအဲ့လိုမျိုးလေးတွေတွေ့ရတယ်ဝမ်းသာတယ်ပြီးရင်တချို့နေရာတွေဆိုလဲလူတွေအုတ်လိုက်ကြီးနေပေါ့နော်လာပြီးတော့ကြီးကြတယ်ကြီးကြတဲ့ခါကျတော့ဟိုကျွန်တော်တို့ပုံစံလေးရမြန်မာစံစံလေးဖြစ်တဲ့ခါကျတော့သူတို့ရဲ့မျက်လုံးအမြင်ထဲမှာပေါ့ချစ်စရာကောင်းနေတယ်ပေါ့နော်အ
ဒီနေ့ကျွန်တော်တို့ကအရင်ဆုံးအနေနဲ့လက်ရှိမှာလဲတာဝန်ထမ်းဆောင်နေရဆိုတော့ကျွန်တော်ရွှေဖောင်လဲနားထောင်ပြီးပါအားပေးပါပြီးတော့ကျွန်တော်တို့ဒါအပြင်ပွဲတွေမှာလဲပရီဇန်တာ MC လဲလုပ်တယ်ဆိုတော့ကျွန်တော်တို့မွန်မွန်နှစ်ယောက်နောက်ပိုင်းလုံးမဲ့အမှုပညာလှူရှားမှုလေးတွေအများကြီးရှိပါတယ်ဘေကန်နာမှာဆိုပေါ့နော်ဆက်လက်ပြီးတော့အားပေးကြပါအောင်လို့အားလုံးကိုလည်းကျေးဇူးတင်ပါတယ်ပြောချင်ပါတယ်ခင်ဗျဟုတ်ဟုတ် ကြည့်ရလဲပဲနောက်ထပ်အများကြီးလောက်တော့ဖို့ရှိပါတယ်အဲကေရောကတော့ဒီပေါ့နော်ဒီအစီအစဉ်တင်ဆက်သူအနေနဲ့ဆက်ပြီးတော့ရှိသွားမယ်ပြီးတော့ဒီဖူရီယန်ကုန်းနဲ့လည်းပဲထပ်ပြီးတော့လက်တွဲပြီးတော့ဒီလိုမျိုးပေါ့နော်ဗီဒီယိုလေးတွေအစီအစဉ်လေးတွေရိုက်သွားဖို့လည်းရှိတယ်ပြီးတော့လောလောလတ်လတ်တင်ထားဆိုလို့ရှိရင်ကိနက်ကိုမန်ထက်နဲ့ရဲ့ဒီ short film လေးလည်းရှိတယ်ပေါ့နော်ဒီအဲ့ဒါလေးမက်ကေဆိုတဲ့ short film လေးလည်းရှိပါတယ်နောက်ထပ်လည်းပဲဒီလိုမျိုး short film ပညာပေးပေါ့နော် short film လေးလည်းဆက်ပြီးတော့ဒီဖူရီယန်ကုန်းနဲ့ပေါင်းပြီးတော့ရိုက်ကူးသွားဖို့လည်းရှိပါတယ်ပြီးတော့ ဒီကတ်တုန်းကားတွေဒေါကူမန်ထရီတွေပြီးတော့ပေါ့နော်မူဗီတွေစီးရီးစ်တွေဒါတွေမှာလည်းပဲနောက်ကနေပြီးတော့အတန်တရုပ်ဆောင်နေနဲ့လည်းကဲတွေတရုပ်ဆောင်ပေးနေပါတယ်အဲပွဲတွေမှာလည်း event MC လုပ်ပါတယ်ဆက်ပြီးတော့လည်းပဲအများကြီးတိတိကျကျလေးပေါ့နော်ကြိုးစားတော့ဖို့ရှိပါတယ်အားလုံးကျေးဇူးများကြီးတင်ပါတယ်ရှင်